ဟုတ်ကဲ့လာပြီကျွန်တော်တို့ကလည်းပြပြချင်းစုံမယ် ကတော့အခြေတင်ပေါ့နော်အခြေတော်လိုက်အခြေတူလိုက်နောက်ဆုတ်လိုက်ပေါ့အခြေတူနဲ့မဆက်ပါဘူးအာနာယူကောဝဲနေလေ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 အာနာယူက